မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲသစ်ပါ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကဘာသတင်းတွေအတူအားကစားသတင်းတွေကိုလည်းရှုစားကြမှာပါခင်ဗျာကချင်ပြည်နယ်မိုးကောင်းမြို့နယ်မန်ရွက်ကျေးရွာမှာဇွန်လ17ရက်နေ့ည10နာရီလောက်က NLD ပါတီရဲ့ကြီးဥက္ကဋ္ဌဇနီးနဲ့ပါတီဝင်တယောက်ရဲ့ဇနီးတို့ကိုစစ်ကောင်စီတပ်ကဖမ်းဆီးသွားတယ်လို့ဒေသခံတွေစီကနေသိရပါတယ်မန်ရွက်ကျေးရွာ NLD ရဲ့ကြီးဥက္ကဋ္ဌပြုလုပ်ခဲ့တဲ့ဦးကျော်အောင်ရဲ့ဇနီးနဲ့NLD ပါတီဝင်ဖြစ်ခဲ့မှုတဲ့ဦးမျိုးမင်းသိန်းရဲ့ဇနီးဖြစ်သူတို့ကိုစစ်ကောင်စီတပ်ကဖမ်းဆီးခဲ့တာပါ NLD ရဲ့ကြေးဥက္ကဋ္ဌဖြစ်သူဦးကျော်အောင်ကို2021ခုနှစ်ဇွန်လ5ရက်နေ့ကဖမ်းဆီးခံခဲ့ရပြီးနောက်ပြန်လည်လွတ်မြောက်လာခဲ့ပြီး NLD ပါတီဝင်ဦးမျိုးမင်းသိန်းကတော့တင်းရှောင်နေတယ်လို့ဆိုပါတယ်ညဘက်စနေလောက်ကြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ရဲတွေရောက်လာပြီးဖမ်းသွားတယ်လို့ဒေသခံအမျိုးသားတယောက်ကပြောပါတယ်စစ်ကောင်စီတပ်ကဖမ်းဆီးခေါ်ဆောင်သွားတဲ့အမျိုးသမီးနှစ်ယောက်ကိုဘာကြောင့်ဖမ်းဆီးပြီးအဲမှာထိမ့်သိမ်းထားတယ်ဆိုတာကိုမသိရဘူးလို့ဒေသခံတွေကပြောပါတယ်ခင်ဗျာ။ဘဏ်တွေကငွေထုတ်မှုတွေကိုအကန့်အသတ်ပြုလုပ်လာသလိုမိုဘိုင်းပေးငွေထုတ်ခါတွေလည်းမြင့်တက်လာပြီးလူတလောက်ထုတ်ယူလို့မရတော့သလိုရခိုင်နှုန်းများများပေးပြီးငွေထုတ်ပေးတဲ့တရားမဝင်ငွေလဲလုပ်ငန်းတွေပြန်လည်ခေါင်းထောင်လာပါတယ်။ခဏသတင်းပေးပို့ထားပါတယ်ခင်ဗျာ။စစ်ကောင်စီကပုဂ္ဂိကဘဏ်တွေကိုနေပြည်တော်မှာခေါ်ယူတွေးဆောင်ခဲ့ပြီးတဲ့နောက်ဇူလိုင်လ၂ရက်နေ့ကစတင်ပြီးဘန်တူရငွေထုတ်ယူမှုတွေကိုအကန့်အသတ်နဲ့ပြုလုပ်လာသလိုကီပင်းနဲ့ဝေးပင်းငွေထုတ်ခါတွေလည်းမြင့်တက်လာပြီးလူတလောက်ထုတ်ယူလို့မရတော့ဘူးလို့ရန်ကုန်မြို့ခံတဲ့ငွေလဲလဲရေလုပ်ငန်းလုပ်ကိုင်နေသူတွေကသိရပါတယ်။လက်တလောဖြစ်ပွားနေတဲ့ဘန်ငွေအကျပ်တဲကြောင့်မိုဘိုင်းပေးလုပ်ငန်းတွေကိုဘန်ကငွေပြန်လဲထုတ်ပေးတဲ့ပမာဏရော့ကျလာပြီး ATM ဆက်တွေလည်းအတုံးပြုလို့မရဘဲဖြစ်လာပါတယ်။ကမ္ဘောဇာဘန်ကလည်းကီပီကဝင်လာတဲ့ငွေကြီးပမာဏအတိုင်းပြန်လဲထုတ်ယူပေးနိုင်တာမရှိဘဲအတုံးပြုသူတို့ကိုကျပ်3သိန်းသာထုတ်ပေးနိုင်တယ်လို့မနီယာရန်ကုန်မြို့စုလီအနီကကီပီဆက်ဘန်ရဲ့ကီပီစင်တာတာဝန်ရှိသူတို့ကခုလိုပြောပါတယ်။ဟို3သိန်းလောက်ရပါမှာ။3သိန်းကများတော့ဖြစ်ပြီလားမသိဘူး။မနီယာကစီပြီးဒီနေ့မှစတော့။ဒီရပြည့်။ဂျူလာလာတရနေ့မှာစစ်ကောင်စီကဗဟိုဘဏ်တက်မှတ်ချက်ကိုကျုံလွန်ပြီးအင်အားချင်းငွေထုတ်ချီတဲ့ပြည်တွင်းဘဏ်ခုနှစ်ခုကိုအရေးယူမယ်လို့ကြေညာချက်ထုတ်ပြန်အပြီးပြည်တွင်းဘဏ်လုပ်ငန်းကဏ္ဍအပေါ်စိုးရင်ပူပန်နေတဲ့လူထုကဘဏ်တွေကနေအငွေတွေပြန်လည်ထုတ်ယူလာကြတာကြောင့်ဘဏ်တွေကလည်းငွေသားထုတ်ယူမှုအပေါ်ကန့်သတ်ခဲ့ကြပါတယ်။ဒါအပြင်အများပြည်သူတွင်ကြက်အသုံးပြုနေတဲ့မိုဘိုင်းပေးလုပ်ငန်းတွေကိုအကန့်အသတ်နဲ့သာပြန်ထုတ်ပေးတဲ့အကျွတ်မိုဘိုင်းပေးလုပ်ငန်းတွေရဲ့အေဂျင့်တွေလည်းရနာထားရတယ်လို့မိုဘိုင်းပေးလုပ်ငန်းရဲ့အေဂျင့်တူကပြောပါတယ်။တော့ဟိုကလောက်တာကအေဂျင့်ဆိုင်ကသိရဆဲမပြောဘူး။အေဂျင့်ဆိုင်ကတော့အားသိနေတယ်ကအားလုံးလို့။ဟုတ်အတူကတော့လိုလို့ရတယ်ပြီးတော့ထုတ်ပဲနည်းနည်းပြလာပြီ။မလာဘူး။အော်မထုတ်မိနိုင်ဘူး။ရတဲ့ပမာဏနဲ့ပါလဲမမြအောင်။ဒီနေ့မှ၅ရက်မှရတော့ဓာတ်ထုတ်တဲ့လူကြီးကပူရတယ်။မိုဘိုင်းပေးလုပ်ငန်းတွေကအရင်ကလိုငွေကိုအကန့်အသတ်နဲ့ချုပ်ပြီးလာချိန်မှာတော့ရခိုင်နှုန်းများများယူပြီးငွေလဲပေးတဲ့တရားမဝင်ငွေလဲလုပ်ငန်းတွေပြန်လဲကောင်းချောင်လာပါတယ်။ရန်ကုန်မြို့လေကငွေလဲလုပ်ငန်းတစ်ခုက7သိန်းထုတ်ရင်400ခိုင်နှုန်းတက်မှတ်ထားတယ်လို့ဆိုပါတယ်။7သိန်းတော့ဘယ်လို?ဒါရင်400ပဲ။7သိန်း400ပဲ။7သိန်းမရဘူး။ဘာမှမဟုတ်ဘူး။ဘာမှမဟုတ်ဘူး3သိန်းမရ။ဘိုဘန်တူဥက္ကဋ္ဌဒေါက်တာလင်းအောင်ကအနန္တရဲအနန္ငွေအမျိုးအစားပေါ်မူတည်ပြီးပြန်လည်ချုပ်ယူနိုင်တယ်လို့ပြီးခဲ့တဲ့ဇူလိုင်လ17ရက်နေ့ကစစ်ကောင်စီရဲ့ဝါသားဖြန့်တင်းစာတွေကနေအင်တာဗျူးဖြေဆိုထားပါတယ်။အဲ့ဒီလိုဖြေဆိုထားပေမဲ့အနန္တရဲငွေသားအတိုင်းပြန်လည်ချုပ်ယူနိုင်တာမရှိဘဲ Special Account ဖွင့်လှစ်ထားတဲ့ဘဏ်သုံးစွဲသူတွေမှာတောင်ကျပ်၅သိန်းသာချုပ်ယူခွင့်ပြုထားပါတယ်။လက်တလောမှာတော့ဘဏ်တွေမှာငွေချုပ်ဖို့အတွက်ရေယိုဘဏ်အကောင့်ကနေ Special Account ထဲကိုငွေလွှဲမရဘဲ Special Account ကနေလိုတလောက်ထုတ်မရသလိုKB ကနေ special account ချင်းငွေလွှဲမရကြောင်းသိရပါတယ်။ KB နဲ့ချိတ်ဆက်ထားတဲ့ account ချင်းငွေလဲတဲ့အခါအရင်က10သိန်းအထိလွှဲမယ်ဆိုရင်အခမဲ့စုပေမဲ့အခုအခါမှာတော့တသိန်းလွှဲရင်စက်တထောင်ဖြတ်တောက်နေပါတယ်။ကျမဟန္နာပါ။ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်တော်ကတော့ဇွဲသစ်ပါ။ကျေးဇူးတင်ပါခင်ဗျာ။